ခင်ဖုံးတဝေဂယ်လာရီရှင်မင်းဆိုတာဆန္ဒရှိရာကိုပြောနိုင်တဲ့နေရာလို့ကျွန်တော်ထင်ခဲ့တယ်။နည်းနည်းချာချာအိပ်ပါခင်ဖုံးတဝေအဖိုးတန်ကျဲလေးတလုံးကျွန်တော်ထွန်းထားရပါတယ်။မျက်စောင်းမီနဲ့ပလင်တော့မပြောဘဲရဲပြနေရတဲ့တိမ်တအုပ်၊ဂျိုင်းတအုပ်၊လူတအုပ်ဆေးပြေစာတင်မောကြီးတွေကမြင့်လင်မှာပြည့်၍ပြန်တွေ့ကြဖို့အစီအစဉ်သည်ရှိ၏မရှိ၏ဘာမှမရခဲ့ပါဘူးဘာမှမရခဲ့လို့သာကြပြားစရာဖြစ်နေတာလေတခုခုရလိုက်ဖူးရင်အခြားလူဖြစ်သွားမှာပေါ့ခင်ဖုံးတဝေးရဲ့အဲ့ဒီလူနဲ့ပဲကိုပန်းဝင်ကိုရွှတ်လို့တိုက်ဘီယာပင်လေးမိုင်းမိုင်မဲမဲထွက်ခွာသွားပါပြီဒါပဲနဲ့စင်အဲ့ဒီလမ်းမှာခင်းထားပါတယ်မြစ်ကလက်မခံတော့ရင်ကမ်းမှာတင်မယ်ဘယ်ကမ်းမှာလက်မခံတော့ရင်ရောတဲ့တောင်းမင်းလေးကိုမျှော်လို့တစ္ဆာဖန်းနေတာလူပေးခွဲတလဲရီတွေဝင်းရင်းနဲ့မှဘူအောင်ကျော်လန်းကခွေတိတ်နှွက်ရကြတာသိတယ်။မောင်းစရာကြီးနော်ခင်ဖုံးတဝေး။ဒီအကြောင်းထရန့်နဲ့မစ္စတာရှီကိုမစ္စကောပို့မယ်။အချစ်ထက်ဒေါ်လာဈေးတွေကျော်လာကြောင်း။မနစ်ကဓမ္မပင်ရေးကိုပဲမဟုတ်လား။အညာထားလေးရောင်းနေစခိုင်မုန်းတီးတဲ့။ရဲရတယ်နော်ခင်ဖုံးတဝေး။ကျွန်တော်ကလည်းကျွန်တော်ပါပဲ။တိမ်မြင်မြင်တောင်မြင်မြင်ခင်ဖုံးတဝေးကိုပဲနိုင်မြင်ချင်နေမိတယ်။ကနာလန်းကိုပြန်လာပဲကောင်းပါပါ။လိုင်းစကားလေစကားမှာကျွန်တော်ရန်ချောင်းကြားပါရင်လားခင်ဖုံးတဝေးဆိုင်ရင်ရင်အဆောင်နဲ့တစ္ဆာကြီးအဲ့ဒီခင်မတချင်းနေဖွင့်တတ်တဲ့လက်ဖက်ရည်ဆိုင်လေးကိုမရောက်ဖြစ်တော့တာကြာပြီ။ခုနောက်ပိုင်းစီကရတစိအတွေ့တွေတောက်ဖြစ်တယ်။ဗရင်ခန့်စီအနီရင်းရင်လဲတယ်။ရှောင်းပင်းရင် I am ဆန်းကိုပြန်ကြည့်နေတယ်။တိမ်ဦးလီပြီးမောင်းကိုစီတချင်းကိုမြူပါရှင်လှုပ်ကြည့်တယ်။ညနေချက်တန်နေရမှာလေးဆိုတဲ့အကြောင်းမှာခီတချန်ပြင်းနေတယ်။ဇင်ရော်တွေတွေ့တော့တွေ့ပါရဲ့။ကျွန်တော်ဖြူစင်ကျင်တော့ခင်ဖုံးတဝေး။မိအောင်လေးပေါ့။အဝေးမှာတယောက်ယောက်ကိုလောင်နေရဖြစ်မယ်။ရာတာလိုက်တာလို့တယောက်ထဲပြောနေရတဲ့ဒုက္ခကိုတော့မုန်းလာတယ်။ကျွန်တော်လက်နူလာတော့တန်ချောင်းခောက်တန်ဆက်ချက်ကြားရတယ်။လေးနာရီကိုဘလူထိုးသွားခဲ့ပါလဲခွင်။ပြန်အိတ်လို့မဖြစ်တော့ဘူးလေ။ MPT message တွေဝင်လာတယ်။ကျွန်တော်နှစ်ယောက်လုံးမုန်းတာတွေကအခုထိဆက်ဖြစ်နေကြတာခက်တယ်။တန်နီယာနဲ့ကျွန်တော်နဲ့နှစ်ပေါက်တစ်ပေါက်ရိုက်ထားတာပြောပြရအောင်မယ်။မပြတ်ပြရစေနဲ့မပြတ်ပြရစေနဲ့လို့ပေါ့။ကြားရလားခင်ဖုံးတက်ဝေး။တနခါဘန်းလေးတစ်ခတ်ခိုင်ထူးရဲ့ဝေးကွာခြင်းကတို့အတင်မှာနှက်လေးတွေကိုမမောင်းလိုက်နဲ့လောလို့ရွပြခဲ့ဘူးတဲ့မိကောင်ရဲ့တရားစာကပြားတစ်ပိုက်။ဘာမှပြန်အန်းစရာမလိုပါဘူး။လက်ပြာရှင်လိုလေးတစ်ခုတောင်ပြန်မအမ်းပါနဲ့ဆញ្ញက်ကလေးတစ်ချောင်းတော်မှပြန်မအမ်းခဲ့ပါနဲ့အနံဆူဆူတဲဖြက်စီတပလင်းလော်ရဲနှခန်းကြီးရာထင်ချန်ရစ်တဲ့တစ်ခါတစိတ်ဒီရှူလေးကတပြက်ဘာမှပြန်အမ်းလိုက်ပါနဲ့ခင်ဖုံးသက်ဝီတန်ရာတန်ကြီးသာပြီးချေခဲ့တာပါစကရာလေးဝှက်ကြည့်မယ်နော်ခင်ဖုံးသက်ဝီရေကန်အလဲမှာကြာပန်းနှစ်ပွင့်မင်းမလာလေးကလေးရောက်ဖြစ်နေတဲ့ဘလို့ပန်ကြမှာလဲကွယ်ပန်းပေးပြီလားခင်ဖုံးသက်ဝီပေးတဲ့ပန်းကိုပေါင်းလိုက်တော့သုံးဝင်ပြည့်သွားတာပေါ့နော်ခင်ဖုံးတက်ဝေကပန်းပန်စရာမှမလိုတာကွယ်လျက်ပန်းလျက်မူရမ်းညွန်ပြိုးပြီးတင်ခိုးချေရင်စောတော့ဤလို့လက်ရှင်တော်လို့လဲဘာဖြစ်တယ်ညာဖြစ်တယ်ပလီစီ6ချက်နဲ့နေတိုင်းလတိုင်းကျွန်တော်မပြောတတ်ဘူးခင်ဖုံးတက်ဝေကြောက်ခိုင်လို့မှချိတ်ဆက်လည်းမပြည့်ခင်အရင်နေရာကနည်းနည်းနာလာတယ်ကြောက်နှစ်ပတ်ခင်ဖုံးတက်ဝေတစ်ခွက်ရောပေးပါညီလေးမူကစုံကိုခင်ဖုံးတက်ဝေစိတ်ကောက်တယ်လို့ပေါက်ဆက်ပေါက်ဆက်လေးကြော်ပေးကွာခရုစီလျှော့ဟိခင်ဖုံးတက်ဝေကမချွဲတတ်ဘူးမင်းဟင်းရလဲကွာခင်ဖုံးတက်ဝေမျက်စောင်းလို့မချိုပါလားနန်းနန်းမအောင်ကွာညီလေးရဲ့ချက်တုံကျူလေးပါထက်တက်တက်လေးလီဖွေးကနေပေါ့စီကရက်တပွဲချပြင်းမ22000ဘူးခင်ဖုံးတက်ဝေညံ့ညပေါက်ပေးပါကွာအော်အရှိကောင်းငင်မှာမိုးရီညှို့ပြီလားဆောင်တပါတော့မယ်ခင်ဖုံးတက်ဝေးတက်တက်ကြွကြွငှက်လေးတွေတောင်အခုတလောဆောင်းကိုချတော့မယ်အဲ့ဒီတနက်ကကြည်စံမှာကျွန်တော်လိပ်စာပါတယ်မဟုတ်လားဒီဒီတက်တက်ဖိတ်စာမှာပုံညက်ပင်ချေရင်အိမ်နဘက်ကပုရှ်ကင်ကွယ်လွန်တဲ့ခုနှစ်ကပြားနဲ့တက်တက်လို့ချစ်တဲ့သူများရှိတာလောကမျိုးတော့မှတ်မိပါရဲ့နော်ခင်ဖုံးတက်ဝေးအမိမိကြောင်းအောင်ချင်းမှတ်တိုင်မှာဆင်းဖို့အားလုံးကိုပြောပေးကွယ်တစ်ချက်ထဲနဲ့ပြောင်းဖြစ်စေချင်ပါတယ်ကျွန်တော်ရက်လိုက်ပါတော့မယ်န
နားလေးတကောင်ဖြစ်ပြစေလို့ကျွန်တော်ဆူတောင်းပြီးတဲ့အခါအားလုံးရက်လိုက်ပါတော့မယ်။ရက်ဆက်ရွရစွာတစ်ချက်တည်းပြစ်ပါခင်ဖုံးတက်ဝေး။နှစ်ပြည်ဘဏ္ဍထက်မှာတွေ့တွေ့ကျွန်တော်တို့မမေ့ကြရင်လीနော်။ရန်ကုန်စိတ်ကိုလည်းသတိရပါ။ပြည်သာဦးကိုလည်းသတိရပါ။ကန့်နှင်းကမမကြီးဆိုင်ကိုလည်းသတိရပါ။တိမ်တော်ကြီးနဲ့ငဝင်စိတ်ကန်းတပြေတန်းနဲ့ယူကလစ်ပင်ရွှေမြင်းနဲ့မှတောင်းတဲ့စုမှန်နဲ့မြကွတ်နိုင်ပါခင်ဖုံးတက်ဝေးကောင်းတော့မနှက်ခင်ပါဆိုတာကတော့မနှက်ပြန်မနှက်မှမျက်နှာစိမ့်ခိုပြလေးတကောင်လာပြောပါလိမ့်မယ်သူ့ကိုမောင်းမထုတ်လိုက်နဲ့နော်ခင်ဖုံးတက်ဝေးကောင်းရမွန်ရရောက်ပါစေကျမ်းပါပါစေချမ်းမြေပါစေကျွန်တော်ကတော့ငရဲမောင်တန်းတင်